Okay အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းကတော့ set အကြောင်းပဲဖြစ်ပါတယ်ဒီမှာကျွန်တော် set ဆိုပြီးတော့file အသစ်ဆောက်ပြီးသွားပြီပေါ့နော် set ဆိုတာ set ကဘာလဲဆိုရင်သူက set က random စနစ်နော် set is random set က random ဆိုဘယ်လိုလဲဆိုတော့ကျွန်တော်တို့ထည့်လိုက်တဲ့ value တွေက random စနစ်နဲ့ထွက်လာမှာဟုတ်နော် set ကိုရေးမယ်ဆိုရင်ကျွန်တော်တုံ့ဝင်လေးနဲ့ရေးတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် a b, c ဆိုပြီးကျွန်တော်လုပ်လိုက်တယ်ပြီးတော့ကျွန်တော် print ဆိုပြီးကျွန်တော် a လုပ်လိုက်တယ်ဟုတ်ပြီနော်ကျွန်တော် run ကြည့်ရအောင် run as python မှာ random စနစ်နဲ့ထွက်လာတယ်လား bca ဆိုပြီးကျွန်တော်ထပ် run ကြည့်အောင်အဲဒီမှာကျွန်တော် acb ဖြစ်သွားတယ်ထပ် run မယ် abc အဲ့လိုပေါ့နော် random စနစ်ပေါ့နော်ကြာပန်းလှည့်လည်ပြီးကြာဟုတ်ပြီနောက်တစ်ခုဘာလုပ်လို့ရသေးလဲဆိုရင်ကျွန်တော်တို့အဲ့ဒါမှာကျွန်တော်တို့ value အသစ်ထပ်ထည့်မယ်ဆိုရင် a.add လွယ်လွယ်လေးပဲเนาะထပ်ထည့်မယ် add ကိုထပ်ထည့်မယ်ဘာကိုထည့်မှာလဲd ဆိုတဲ့စကားလုံးလေးကျွန်တော်ထည့်လိုက်မယ်เนาะအဲ့တော့ run ကြည့်အောင်ဒီမှာ random စနစ်နဲ့ထွက်လာတယ်เนาะ okay ပြီးတော့နောက်တစ်ခုထပ်လုပ်လို့ရသေးတယ်ဒီ abc ပေါ့ abc ရဲ့နောက်မှာကျွန်တော်တို့ value တွေထပ်ကတ်ချင်ဟို update နောက်ထပ် value တွေများလာရင်ပေါ့နော် value တွေများလာရင်ဘယ်လိုလုပ်မလဲဆိုရင် update လုပ်မယ်ပေါ့နော် update เนาะ update ဆိုပြီးတော့ဘွင်းလေးခံမယ်ဘာ value တွေထပ်ထည့်ချင်တယ်ကျွန်တော်တို့ဒီခါကျတော့အသီးတွေထပ်ထည့်မယ် apple ဒါမဲ့နားလေအသီးထားမှတစ်ခုရှိတယ် update လုပ်မယ်ဆိုရင်ကျွန်တော်တို့အထဲမှာ4000ဝင်နဲ့ထပ်ထည့်ပေးရဘာကြောင့်လဲဆိုတော့ကျွန်တော်တို့အသစ်ထည့်မဲ့ value တွေကိုဒီ4000ဝင်ထဲမှာရေးစီချင်လို့ပေါ့နော် apple banana ဒီဟုတ်ပြီနော်တော့ကျွန်တော် run ကြည့်အောင်ဟုတ်ပြီတွေ့လားနော်ဒီလိုဟုတ်ပြီ4000ဝင်မပါဘဲနဲ့ကျွန်တော်ရေးကြည့်မယ်ရလားပေါ့ဒါဆိုဒီလိုမျိုးကြီးဖြစ်ကုန်စလုံးတစ်လုံးချင်းစီဖြစ်ကုန်တွေ့လားနော်အဲ့အကြောင်းကျွန်တော်တို့ဒီတောင်ဝင်လေးထည့်ဖို့လိုတယ်နော်ဒါမှကိုကဒီတဲ့အကောင်နေထည့်ချင်တယ်တောင်ဝင်းမဟုတ်လဲဒီမှာတုတ်ဝင်းဆိုလဲရတယ်နော်ဟုတ်ပြီအားလုံးကျေးဇူးတင်ပါတယ်ဆက်ကလွယ်လွယ်လေးပါပဲဒါဘာမှမဟုတ်ဘူးဆက်က runner စနစ်နဲ့ကျွန်တော်တို့ကို output ထုတ်ပေးတယ်နော်သူ့ကို update လုပ်ချင်ဒီလိုမျိုးတုံဝင်းလေးပဲဖြစ်ဖြစ်4000ဝင်းလေးပဲဖြစ်ဖြစ်ထည့်ပြီးတော့ကျွန်တော်တို့ရဲ့ value တွေကို update လုပ်ပေးလို့ရဟုတ်ပါပြီအားလုံးကျေးဇူးတင်ပါတယ်